တရင်ကောင်းစင်မှာကတာမျိုးတွင်ပလတ်စတစ်ညစ်ညမ်းမှုတိုက်ဖျက်ဖို့ပူးပေါင်းဖြေရှင်းဆောင်ရွက်စုအသိပညာပေးဟောပြောပွဲနဲ့နိုင်ငံကစားတောင်းပြပွဲပြုလုပ်ဆိုတဲ့တရင်စကိုင်းတိုင်းဒေတာကြီးကတာခရိုင်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနနဲ့ခရိုင်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနတို့ပူးပေါင်းပြီးကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနှင့်အကျိုးအသိပညာပေးဟောပြောပွဲနဲ့နိုင်ငံကစားတောင်းပြပွဲကိုကတာခရိုင်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဗဟိုဌာနကွန်မြူနတီစင်တာခမမှာယနေ့နာနဲ့ဆယ်နာရီအချိန်ကပြုလုပ်ခဲ့ပါတယ်ဒီပညာပေးဟောပြောပွဲတွင်ခရိုင်ပတ်ဝန်းကျင်ထင်းထင်းရဲ့ဦးစီးဌာနမှဒုတိယဦးစီးမှုဒေါ်မမိုးကြီးကပလတ်စတစ်ရဲ့အဓိပ္ပာယ်နဲ့ပလတ်စတစ်ကိုဘယ်အချိန်ကလေးကတုံ့ဆွဲလာကြဖို့ပလတ်စတစ်ကိုအသုံးပြုရခြင်းအကောင်အကျိုးများပလတ်စတစ်စွန့်ပစ်ပစ္စည်းများကြောင့်ဖြစ်ပေါ်လာနိုင်သည့်ထိုးချိုးများပလတ်စတစ်အမိုက်များကြောင့်ညစ်ညမ်းမှုများအကြောင်းကို၎င်းကတားခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှဒုတိယဦးစီးမှုဒေါ်ငင်းဤဖြိုးကပလတ်စတစ်ကိုဘယ်ကရရှိဖို့နေပလတ်စတစ်ညစ်ညမ်းမှုများကိုဘယ်လိုနည်းတွေနဲ့ချော့ချတဲ့ညအကြောင်းအရာများကို၎င်းဟောပြောခဲ့ကြပါတယ်ဒီပညာပေးဟောပြောဝဲပြီးမှပလတ်စတစ်ညစ်ညမ်းမှုတိုက်ဖျက်ဖို့ပူပေါင်းဖြေရှင်းဆောင်ရွက်ဖို့နိုင်ငံကစားဆောင်များကိုပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနမှဝန်ထမ်းများကရုံးဝင်းတွင်ပြတ်တထားရှိရာပြည်သူစာကြည့်တိုက်တို့စာအုပ်900လာကျသူများကစိတ်ဝင်စားစွာဖြင့်လေလာကြည့်ရှုကြကြအောင်တည်ရပါတယ်ဒီသတင်းကိုတော့ကတာခရိုင်ပြန်ဆက်ကပြပို့ထားတာဖြစ်ပါတယ်